premium မှာ sign in အတွက် ကျွန်တော်က လွတ်တဲ့ နေရာမှာ white click နှိပ်ပါ new item မှာ title ကို click နှိပ် ရွေးချယ်ပါ ဒါဆိုရင် sign in အတွက် pop grid box ကျလာပါပြီ နောက်တနည်းအနေနဲ့ cancel နှိပ်ပါ နောက်တနည်းအနေနဲ့ ဒီ timeline မှာ title title ရနေ new title title new title ကိုနှိပ်လိုက်တာနဲ့ stay run cross ဆိုပြီးတော့ 3 ခုကိုမြင်တွေ့ရမှာဖြစ်ပါတယ် စတဲကတော့စာလုံးတွေကိုအငိမ့်ထိုးရအတွင်းအသုံးပြုပါတယ်။ရွန်ကတော့စာလုံးတွေကိုအောက်မှအပေါ်သို့ထိုးရအတွင်းအသုံးပြုပါတယ်။ crawl ကတော့စာလုံးတွေကို right မှ left သို့ left မှ right သို့ဘယ်ညာထိုးရအတွင်းအသုံးပြုပါတယ်။ကျွန်တော်ကဘာမှမရွေးချယ်ပါဘူး။စတဲကိုသာရွေးချယ်ပါ။စာလုံးရိုက်ပြီးမှသာလဲကျွန်တော်က left တွေ right တွေ run တွေပြင်ပြောင်းလဲမှာဖြစ်တဲ့အတွက်ပါ။โอเคနှိပ်ပါ ဆိုင်မယ်ဆိုရင် title လေးကိုရွေးချယ်ပြီးတော့ monitor မှာ click တစ်ချက်နှိပ်ထားပါ ဒါကတော့ font family ပေါက်ပါ ဒီမှာ နှစ်သက်ရ salon font design တွေကိုဒီမှာရွေးချယ်ပြီးလို့ရပါတယ် monitor မှာ click တစ်ချက်ပြန်နှိပ်ပါ စာနှစ်ကြောင်းလောက်ရက်ကြည့်ပါ Okay, sana jang yai yuai suin yai tare sari u sele ma pa. Taro selong sai a chi di piang le yani yave pi pa de. Selong sai a chi di piang le yani dwe. Ma gu pi sue ba. Ma gu pi sue bi huba di pa yana ne selong a ti a chi piang le wama pi pa de. Tum ho di ni ama jono sele ma pi yo. Keng nen ta ku yai te yong ne le. Selong u a chi di piang le nai ma de. အနာခောက်ပါဒါကတော့စလုံးတစ်လုံးနဲ့လုံးအစိတ်ကျဲပဲဖြစ်ပါတယ်ဒီဟာကိုမတုံ့ညံဘူးဆိုလို့ရှိရင်သူ့ရဲ့နော်မယ်ကဇီရိုပါဇီရိုကိုနှိပ်ပြီးအနာခောက်ပါဒါကတော့စာကြောင်းတစ်ချောင်းနဲ့တစ်ချောင်းအကွာအဝေးပဲဖြစ်ပါတယ်သူ့ကိုလည်းမောက်ကိုဖြီးဆွဲပြီးတော့အသုံးပြုနိုင်ပါတယ် စာကြောင်းမြောက်ကိုကျွန်တော်ထိတ်အဆမှာကတ်ချင်တယ်ဆိုထိတ်အဆမှာညီကျင်တယ်ဆိုလို့ရှိရင်ဒီကောင်လေးကိုရွေးချယ်ပေးတာပါ less စာကြောင်းကိုစန်တာမှာညီကျင်တယ်ဆိုရင်ဒီကောင်လေးကိုရွေးချယ်ပေးပါစာကြောင်းကို background ကိုမမြင်ချင်လို့ဆိုရင် show background video click ချက်နှိပ်ထားခြင်းဖြင့်ဖြောက်ထားနိုင်ပါတယ် ပြန်ဖွင့်ရင်လည်း click ချက်နှိပ်ပြီးပြန်ဖွင့်နိုင်ပါတယ်